င်္ဂလာပါခင်ဗျာလက်ရှိကကျွန်တော်တို့ဟိုကျွန်တော်ရဲ့အဓိက professional အလုပ်ကအခမ်းအနားမူပြီးတော့ radio tv အစီအစဉ်တွေမှာ host လုပ်တယ်အဲပွဲတွေခမ်းအနားတွေမှာစင်မောကနေတင်ဆက်ပေးတဲ့အလုပ်ကောအဲနောက်ကနေတာဝန်ယူစီစဉ်ပေးတဲ့အလုပ်ကောအဲ့ဒီအလုပ်တွေအဓိကအလုပ်ဖြစ်တာဆိုတော့လက်ရှိ covid ကာလမှာလူစုလူဝေးနဲ့ကျွန်တော်တို့လုပ်ရတဲ့အခမ်းအနားတွေ event တွေကလုံးဝမလုပ်ပြန်လုပ်လို့မရသေးဘူးဒါတွေနားထားရတာလည်းအခုဆိုနှစ်ပေါက်သွားပြီပေါ့တနှစ်ရှိသွားပြီဆိုတော့လောလောဆယ်မှာဟိုကိုယ့်အကူရက်တီလာတဲ့တခြားလုံးမှာဒီ MC အလုပ် host အလုပ်ကလွဲပြီးတော့တခြားလဲဟိုစီးပွားရေးအနေနဲ့ပဲဖြစ်ဖြစ်တခြားဘာဘုံမှလုပ်ခဲ့တာမျိုးမဟုတ်ဘူးဂျားထဲမှာတကယ်ကိုမိတ်ဆွေတငယ်ချင်းတွေနဲ့ရုပ်ရှင်ကားလေးတွေတရုပ်ဆောင်ဖြစ်ပါဝင်ဘူးတယ်ဒီဟာရဲ့ကိုယ့်ရဲ့ professional လုပ်ရဲ့နှစ်ခုကိုပဲရက်တီလာတာဆိုတော့ဒီဘက်ခေအခုလိုအချိန်မှာကျွန်တော်လုံနိုင်တဲ့ကျွန်တော်ကိုဟိုကျွမ်းကျင်နေတာဝန်ယူနိုင်တဲ့အလုပ်ကိုပဲကျွန်တော် digital ဘောကိုရောက်ဖို့ကျွန်တော်စူးစမ်းနေတယ် online event လေးတွေဒီလို Facebook live ပဲဖြစ်ဖြစ်ဟိုကြိုရိုက်ပြီးတော့ package ပဲဖြစ်ဖြစ်ဒါမျိုးကို company တွေအတွက်အမကန်ဆမ်းမဲ့လေးနိုင်တာမျိုးအဲနောက်ပြီးတော့ပစ္စည်းအစ်စ်လေးတွေမိတ်ဆက်ချင်တာမျိုးအဲ့ဒီလိုအစီအစဉ်လေးတွေကိုကျွန်တော်တို့ဟို package like တာဝန်ယူပြီးတော့ MC လဲပါမယ်အစီအစဉ် setting လေးတွေအစပြီးတော့ရိုက်ကူးရေး streaming ဆိုလဲ live streaming အထိတာဝန်ယူပြီးတော့ကျွန်တော်တို့ဆောင်ရွက်ပေးတဲ့အလုပ်လေးတွေကိုအခုကျွန်တော်ရဲ့ professional ကိုပဲနည်းနည်းပုံစံပြောင်းပြီးတော့အခုဒီအစ်စ်အနေနဲ့စူးစမ်းပြီးတော့လုပ်နေတယ်ဒီရှေ့မှာလဲကျွန်တော် High Street Live Concert တို့ပြီးတော့ Smile Online Cinema အတွက်အဲ့ဒါမျိုးလေးတွေကိုဟိုတာဝန်ယူပြီးတော့လုပ်ပေးဖြစ်တယ် UMG Motor ကဆိုင်ကယ်ရီ New Year Lucky Draw အဲ့ဒါလေးလုပ်ဖြစ်ပါတယ်ဗျကျွန်တော်တို့လူစုလူဝေးလုပ်ခွင့်မရသေးတဲ့အချိန်မှာ online ပေါ်ကနေပြီးတော့ဒီလိုအစီအစဉ်လေးတွေကိုတင်ဆက်ရတယ်ဆိုပေမဲ့တကယ်ကျွန်တော်တို့ကအမြဲတမ်းပရိသတ်နဲ့ထိတွေ့ပြီးတော့စင်ပေါ်ကနေ response ချက်ချင်းရတယ်ဟိုမှာကိုပြောလိုက်တာကိုတင်ဆက်ပေးလိုက်တဲ့အစီအစဉ်တကယ်အားရရင်လည်းအားရတဲ့လက်ခုပ်တန်တွေကိုကျွန်တော်တို့ကချက်ချင်း direct ထိတွေ့တဲ့အဲ့ဒီ feedback ကိုချက်ချင်းရတဲ့နေရာကနေအခုshow တွေဆိုလို့ရှိရင်လည်းအရှိမကင်မရာတွေပဲရှိတယ်ကျွန်တော်တို့ဒါကိုပရိသတ်လို့ဟိုစိတ်ထဲမှာခံယူပြီးတော့တင်ဆက်ပေးရတယ်ဆိုတော့တကယ်ပရိသတ်နဲ့ထီးထွေးရတဲ့အရာသာလိုမျိုးတော့ဘလို့မှဟိုမခံစားရဘူးဒါပေမဲ့လည်းဘာမှပတင်ဆက်နိုင်တာထက်စာရင်တော့ online ပေါ်ပါပဲဖြစ်ဖြစ်ကို phone screen လေးတွေပေါ်ကနေကြည့်နေတဲ့သူတွေအတွက်တော့အကောင်းဆုံးဖြစ်အောင်စူးစမ်းပြီးတော့ကျွန်တော်တို့တင်ဆက်ပေးနေရတာဆိုတော့ဟို꽌ချားချက်ကတော့အဲ့ကိုခံစားရတဲ့ feeling ပေါ့ now တကယ်ကျွန်တော်တို့ event တွေအပွဲကြီးတွေမှာဆိုလို့ရှိရင်အတန်ပိုင်းဆိုင်ရာ lighting ပိုင်းဆိုင်ရာပြီးတော့ music တွေဆိုလို့ရှိရင်လေကို့စကားရဲ့နောက်မှာကို့ပြောလိုက်တဲ့အရန်ကိုယင်ခုံစရာကောင်းတဲ့စူကြီးတစ်စုကိုနှိုက်မင်းနှိုက်လိုက်တယ်ဆိုရင်လေအဲ့ဒီမှာနောက်မှပံ့ပိုးပေးတဲ့ sound effect ရယ် lighting effect တွေရယ်ဆိုတော့ဒါကြီးကပို့ပြီးတော့အသက်ဝင်ပြီးတော့ကြွားသွားတာမျိုးပေါ့အဲ့ဒီခံစားချက်မျိုးကိုကြတော့ online မှာကျွန်တော်တို့ဟိုရဖို့တော်တော်ခက်တယ်ဒါပေမဲ့အတန်တိုင်ဆုံးတော့ကိုစင်ပေါ်မှာတင်ဆက်တဲ့ပုံစံမျိုးဒီ online ပေါ်မှာဖြစ်အောင်ကျွန်တော်လည်းအတက်နိုင်ဆုံးတော့စူးစမ်းပြီးတော့ဒါလေးတွေအားလုံးလည်းပါစီခြင်းနဲ့ကြည့်တဲ့လူတွေအတွက်ဆိုရင်လည်းရင်ခုန်စရာကောင်းနေဆိုဒီရင်ခုန်ရတဲ့အရာသာလေးပြပြပွားပွားလေးရစီခြင်းနဲ့ဒါပေမဲ့ကျွန်တော်တို့စီမှာတကယ်ပရိသတ်နဲ့တွေ့တာနဲ့ online နဲ့မှာနောက်ထပ်ခြားနာချက်ကကျွန်တော်တို့လူတွေဒါကိုကြည့်နေတဲ့ပရိသတ်တွေရဲ့သူတို့ရှိနေတဲ့နေရာသူတို့ခြင်ထားတဲ့ mobile phone တွေရဲ့ quality ပြီးတော့ connectionအဲ့ဒီပုံမှာလိုက်ပြီးတော့ဟာတချို့စကားတွေကမသေးခွဲဘူးဆိုတာမျိုးဖြစ်တယ်ဟိုတချို့ဟာကြတော့လေအယုတ်ကမောဝါဖြစ်နေတယ်ဆိုတဲ့ဟာမျိုးဖြစ်တယ်ဆိုတဲ့ဟာကြတော့တကယ် live ပရိသတ်မှာကြတော့ကိုလှုပ်ပြရင်လှုပ်ပြတော့အားလုံးက message ရှိမှထင်ကနေမြင်ရတယ်မှားသွားရင်လည်းမှားသွားတဲ့အမှားကိုထင်ကနေချက်ချင်းအားလုံးဝိုင်းထောက်ပြလို့ရတယ်ဆိုတော့ online ပုံမှာကြတော့ဘယ်ဟာကဘယ် error ကြောင့်ဥပမာတခုခု error ဖြစ်တယ်ဆိုရင်တော့ဘယ်အပိုင်းက MC ကြောင့်လားလွှင့်နေတဲ့ဟို live connection ကြောင့်လား streaming လုပ်တဲ့လူကမကြွမ်းကျင်လို့လားဟိုရိုက်တဲ့သူကအဲ့လိုမျိုးဖြစ်တာဆိုတော့ဟိုတကယ်ပွဲအရသာရဖို့တော့ကျွန်တော်တို့ဟိုတော်တော်ကြီးကိုအားလုံးတင်းမော့ကိုလေအရန်တိဆောက်ပြီးလုံးမှရတဲ့ဟာမျိုးဖြစ်ပါတယ်ဒါပေမဲ့လည်းလက်ရှိ new normal life မှာကျွန်တော်တို့တကယ် new normal အနေနဲ့ကိုယ့်အလုပ်တွေသွားနိုင်ဖို့ကတော့မဖြစ်ဖြစ်အောင်ဒီလိုပဲစူးစမ်းပြီးတင်ဆက်ပေးနေရတာပါပဲအတတ်နိုင်ဆုံးတော့ကိုယ့်ရဲ့ခံစားချက်ပေါ့ဒ
ီအကြောင်းအရာတစ်ခုကိုတင်ဆက်ပေးတဲ့အစီအစဉ်တစ်ခုကိုနောက်ဆုံးဟိုကျွန်တော် main ဘယ်ကင်မရာကိုကြည့်ရမလဲအဲ့ဒီကင်မရာဟာကျွန်တော်အရန်ဟိုကိုကိုအားရခဲ့တဲ့ကျင်းနေခဲ့တဲ့ပွဲခင်းရပြိသက်တွေလို့ပဲကျွန်တော်ခံယူလိုက်တယ်ကျွန်တော်စကားဆုံးသွားတဲ့အချိန်မှာသူတို့တွေလက်ခုပ်တီးကြတယ်ပြီးရင်ကျွန်တော်နောက်တစ်ခုဆက်ပြီးတော့တင်ဆက်ပေးတဲ့နေရာမှာလည်းတကယ့်စင်ပေါ်မှာလို့ပဲအောက်ကပြိသက်ကိုတချို့မိကုန်းလေးတွေမေးတယ် online ပေါ်ကလည်းကျွန်တော်တို့ကင်မရာကိုလှမ်းပြီးမေးရတာပဲအဲ့တော့သူတို့ရဲ့ response တကယ်ရမယ့်အချိန်လေးကိုကျွန်တော် gap ခဏကိုစိတ်နဲ့ပဲကိုမှတ်ပြီးတော့စောင့်နေပြီးမှနောက်တစ်ခုကိုဆက်ပြောတယ်အဲ့လိုမျိုးပဲမုကိုအဲ့ဒီပုံစံမျိုးမဖြစ်ဖြစ်အောင်ပဲခံစားပြီးတော့ကျွန်တော်ဆက်သွားရတယ်ပေါ့ဟိုဗာလဲဆိုတော့ကျွန်တော်တယောက်တည်းမဟုတ်အဲ့ဒီအကြောင်းကျွန်တော်တို့တငယ်ချင်းတွေစုံရင်းလဲပြောပြတယ် artist တွေဟိုတချင်းဆိုတဲ့လူတွေတရုပ်ဆောင်တဲ့လူတွေကိုတငယ်ချင်းမိတ်ဆွေတွေအကုန်လုံးလဲအဲ့ဒီ feeling နဲ့ပဲအခုကလက်ရှိအလုပ်လုပ်နေကြတာဆိုတော့ခံစားချက်ကတော့အဲ့လိုပဲအားလုံးအတူတူပါပဲ